ောင်မြင်ဖို့အတွက်အရေးအကြီးဆုံးအရာကဘာလဲနိုင်နိုင်ထွန်းမေးထားတာလေနော်အဲ့တော့အောင်မြင်ဖို့အတွက်ကလေအရေးကြီးဆုံးအရာလို့ပြောလိုက်ဟိုအောင်မြင်သူတွေအင်တာဗျူးတွေတွားပြီးတော့မင်းတယောက်တစ်ခုံးစီပြောကြမှာပဲဒီကမိတ်ဆွေတွေလည်းသိတာပဲနော်အခုဒီ live ကိုကြည့်နေတဲ့သူတွေဥမာအခု600ကျော်ရှိတယ်ဆိုလို့ရှင်တယောက်တစ်မျိုးစီအောင်မြင်ဖို့အတွက်အရေးကြီးဆုံးအရာပြောပါဆိုလို့ရှင်အောင်မြင်ဖို့အတွက်လုပ်ရက်ကအရေးကြီးတယ်တချို့တွေကပြောမှာ action အောင်မြင်ဖို့အတွက်လှုပ်ဆောင်မှုကအရေးကြီးဆုံးပဲလှုပ်ဆောင်ချက်မပါရင်ဘာမှမအောင်မြင်နိုင်ဘူးလှုပ်မှရမယ်မလှုပ်ရင်မရဘူးဒီလိုမျိုးတွေပြောကြတယ်ဒါကြောင့်တချို့ကလည်းအောင်မြင်ဖို့အတွက်အရေးကြီးဆုံးအရာ action ကိုယ့်ရဲ့လှုပ်ဆောင်ချက်လှုပ်ရက်လို့ပြောကြတာရှိသလိုတချို့ကြတော့လေဘလို့ပြောလဲဆိုအတိညာလို့လည်းပြောကြတယ်အတိညာမရှိဘဲလုံနေရင်ညာမပါဘဲနဲ့လုံနေရင်ဘယ်လိုလို့အောင်မြင်မှာလဲအတိညာတည်တာအဓိကဖြစ်တယ်အဲဟောနော်ဒါမျိုးတွေလည်းပြောကြတယ်တချို့ကြတယ်လုံတိုင်းလဲအောင်မြင်တာမှမဟုတ်တာစူးစားတိုင်းလဲအောင်မြင်တာမှမဟုတ်တာနော်အဲ့တော့ဇွဲရှိမှရမယ်စုံကန်းတိုင်အောင်လုံမှရမယ်အဲ့တော့အောင်မြင်ဖို့အတွက်အရေးအကြီးဆုံးအရာတစ်ခုတည်းပါဆိုလို့ရှိရင်တော့ပြောလို့တော့ရပါမယ်လေသို့တော်လည်းအပြည့်အဝမမှန်ခံနိုင်ဘူးဘာဖြစ်လို့လဲဆိုတော့အောင်မြင်ဖို့အတွက်ဒီအရာကအရေးကြီးဆုံးပါလို့ပြောလိုက်ရင်เนาะဒီအချက်တစ်ခုကိုပြောလိုက်ပြီဆိုလို့ရှင်အဲ့အချက်တစ်ခုတည်းနဲ့ပဲအောင်မြင်အောင်လုပ်သွားမယ်ဆိုလို့ရှင်လေအောင်မြင်ချင်မှအောင်မြင်နိုင်မယ်ဆိုတော့ကျွန်တော်တို့မှာအချက်ပေါင်းများစွာဒေါင်ပေါင်းများစွာရှိတာကိုဒါပေမဲ့အားလုံးစုပြီးပြောလိုက်မှာအောင်မြင်ဖို့အတွက်အရေးအကြီးဆုံးသူကတော့ဘယ်သူလဲဆိုလို့ရှင်တော့ပင်ဖြစ်ပါတယ် you เนาะအဲ့တော့ success ဆိုတဲ့စကားလုံးလေးရှိတယ် SUCCESSuccess ဆိုတဲ့စကားလုံးပါเนาะ success all depends on the second letter u တဲ့တနည်းအားဖြင့်တော့ u ဆိုတဲ့စကားလေး succe ရဲ့ second letter ဆိုတဲ့ဒုတိယစကားလုံးလေးဟာအရေးအကြီးဆုံးဖြစ်တယ်ဆို။ဘာများလဲဒုတိယစကားလုံးနဲ့တွားကြည့်တော့ u ကိုတွားတွေ့တယ်။ u ဆိုတာပင်လို့ပြောတာ။အဲ့တော့အောင်မြင်ဖို့အတွက်အရေးကြီးဆုံးကပင်ကိုယ်တိုင်ဖြစ်ပါတယ်เนาะခုနကလိုပဲလေအောင်မြင်ဖို့အတွက်လောက်ရအရေးကြီးဆိုဘာသူလောက်ရလဲ။ပင်လောက်ရ။အောင်မြင်ဖို့အတွက်စိတ်တက်အရေးကြီးဆုံးလို့ပြောတယ်ဒါကဘသူစိတ်တက်လဲပြောလဲ။ဟောတင့်စိတ်တက်ပဲ။အောင်မြင်ဖို့အတွက်ဇွဲရှိရမယ်ဘသူရှိရမယ်ဟောကိုပဲရှိရမှာပဲ။အောင်မြင်ဖို့အတွက်ဉာဏ်ရှိရမယ်ဆိုတော့ဘသူရှိရမှာကိုပဲရှိရမှာပဲ။ဆိုတော့ခုနကလိုဇွဲလုံလဝရိယကံဉာဏ်ဝရိယအမျိုးစုံပညာအတွေးခေါ်စိတ်တက်အဲ့ဒါတွေအကုန်ရှိရမယ်ဒါပေမဲ့တစ်ခုတည်းပဲအရေးအကြီးဆုံးပြောပါဆိုတော့အောင်မြင်မှုအတွက်အရေးအကြီးဆုံးကတင်ကိုယ်တိုင်ပဲဖြစ်ပါတယ်။နော်။အောင်မြင်ဖို့အတွက်အရေးအကြီးဆုံးကိုယ်တိုင်ပဲ။စိတ်နဲ့ဆိုင်နေဟုတ်တယ်ဘသူစိတ်လဲသူများစိတ်နဲ့မဟုတ်ဘူးဘသူစိတ်ကိုယ်စိတ်နဲ့ပဲကိုယ်ဆိုင်တာအောင်မြင်မှုကစိတ်တက်ပေါ်မှာမူတည်တယ်ဆိုဘသူစိတ်တက်ပေါ်မှာမူတည်ရတယ်ကိုယ့်ရဲ့စိတ်တက်ပေါ်မှာမူတည်တာအောင်မြင်မှုက attitude ပေါ်မှာမူတည်တယ်စိတ်ထားပေါ်မှာမူတည်တယ်စိတ်ထားကောင်းဖို့ပထမဒီလိုမျိုးပြောကြရတယ်သူများတွေစိတ်ထားကောင်းနေနော်ကိုယ်စိတ်ထားမကောင်းရင်မရအောင်အဲ့တော့ဘသူနဲ့ပဲဆိုင်လဲ the second letter you သင်နဲ့ပဲဆိုင်တာအခုအောင်မြင်နေတဲ့သူတွေကြည့်ကြည့်လိုက်ကိုယ်တိုင်လည်းအောင်မြင်နေမှာပါပဲအဲ့ဒီအောင်မြင်အောင်ဘယ်သူလုတ်ခဲ့ရတာလဲဆိုတော့ကိုလုတ်ခဲ့ရတာနော်အဲ့ဒါခုနကမေဝင်လေးပြောပြီးသားပြီအောင်မြင်ဖို့အတွက်အရေးကြီးဆုံးကဘာလဲကိုတိုင်ဖြစ်တယ်နော်အဲ့တော့ success all depends on the second letter u အဲ့စကားလေးပေါ့နော် success ဆိုတဲ့စကားလုံးကဒုတိယစကားလုံးလေးဖြစ်တဲ့ u ဟာအရေးကြီးဆုံးပဲ u ဆိုတာဘယ်သူလဲသင်ပဲဒါကြောင့်attitude အရေးကြီးတယ် mindset အရေးကြီးတယ် leadership အရေးကြီးတယ်နော် knowledge ကအရေးကြီးတယ် skills ကအရေးကြီးတယ် experience ကအရေးကြီးတယ်အများကြီးပဲ management ကအရေးကြီးတယ်အားလုံးဘာတွေပဲပြောပြောအဲ့ဒါတွေအကုန်လုံးဘယ်သူစီမှရှိရမှာလဲနော်ကိုယ်စီမှရှိရယုံကြည်မှုရှိရမှာဟုတ်တယ်ကိုယ်ယုံကြည်မှုရှိရမယ်ဒါမျိုးတွေပေါ့ရမယ်နော်ခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်